மிங்களாவா மிங்களாவா ஷே ஜினி அஷுலீக துருஜேதா துருஜேதா லோ பியோ நே காபாவு துருவே லோ பியோ அது போபியோ புதிதியா அது மினாக அஷிமா துரு பியோ நோடா சு தோங் தோஜா லே லக்கன் தோஜா லே சு நான் ஜா லே லோ கன்னா லோ கன்னா லே சோ அதிக அலு போ அலு சோ ரோ லே ரோ லே ஹோ பிடி ஃபியே யா லே အလူပါပဲပြောပြောအလူမမအလူတွေအများကြီးရှိတယ်အဲ့ဒီတည်းကမှအခုဒီလူမျိုးကျမကြီးအလူဆိုတာကဘလဲဘို့တကယ်ကိုလိုအပ်နေတဲ့ဒီကျမကြီးနေနေဆိုလို့ရှင်လဲဒါတို့မှလိုအပ်ချက်တွေရှိနေတယ်အဲ့ဒါအပြင်ဝေးကြီးလေးမှာခက်ခဲရှိနေတဲ့ဘက်မှာကိုယ်ဒီဘက်ကနေပြီးတော့တကယ်ကိုလိုအပ်နေတဲ့လူတွေကိုလူပေးနိုင်တယ်ကိုယ်ရေလူလိုက်တဲ့လူကမှကြောက်ကက်စီဘူတော့ကြောက်ကက်ဒါပျက်စီးနေတဲ့လူနာရှင်တွေအတွက်ဆိုလို့ရှိရင်တို့အာဒီကြောက်ကက်ပျက်စီးလို့ခံစားနေရတဲ့ယောဂဝေဒနာတွေရော့သွားမယ်နေရတာနေလို့ကောင်းမယ်ထိုင်လို့ကောင်းမယ်လို့မှဖောနေတာရောမောနေတာရောအဲ့ဒါမျိုးတတ်တာမယ်ဆိုတော့လေတကယ်ဟိုပီတိဖြစ်ရပါတယ်ဟုတ်ပါဘူးအာဘိုးဘိုးနဲ့ဘယ်တကားလောက်ရဲ့ပြီးပြီးသွားလဲဘူဘူဖီလ်မ်နဲ့လားဘူဘူဖီလ်မ်နဲ့ကတော့အင်းနကားလောက်ရှိတယ်3ကောင်း3ကောင်း3ကောင်းいや、トンガしばびか。トンガ。まみだ。まみだ。ブラマーロザリーだ。なおなかはもう脱いてばうしん。ほ。あ、ウラねトンガば。トンガだがロリパカ。あ、トンガもウラリカね。だがリパカや。なおかじゃサリータシーズン1ぽ。ぴょはろ168ないそれからだが焼いたい。ぴょなおだがろあ、もう脱いてばう。リカ、トゥテリカ。ほ。え、トゥテリカをな。リカ。わ、おわ、ザランドエとくしていて。ラカン。ラカンはろだボボフィルムばべ。これや。ほ。あくま3や。だな。で。ဒီနေ့အစူလေးကိုလူတွေသဘောကျတယ်အဲ့လိုဆိုတော့သူတို့ကအာဥမာမြန်မာပြည်ကအာဆေးရုံမှာဟိုမြေဆင်းနေတဲ့အဆေးဥတက်လည်းပါတယ်ပုံကြောလည်းပါတယ်နာမကျတဲ့ပိုးအိုးတွေကိုကြော်ညွန့်တို့တယ်အာနောက်ပြီးတော့ဟိုရှယ်အွန်လိုင်းကကားသမားလိုစပါတယ်ဒါလည်းဆိုတော့ဟိုဘလို့ပြည်စုံတဲ့အလူလို့ပြောပြတယ်အလူလေးတွေကတော့ဟိုလာလို့လည်းဟိုသဘောကျရပါတော့ဒီလိုမျိုးကိုယ့်ရဲ့နိညာတိုင်းဝိုင်းနဲ့တူရရောဒီအပြင်ကလူတွေရောပေါ့နော်အကုန်လုံးဟောဒါလှူပေးရတဲ့အတွက်ကြောင့်ကျေးဇူးများတင်ပါအားကြောင့်လည်းဟိုလာတော့လာရောက်ပြီးရောပေါ့နော်အာကုသိုလ်အတူတူပါဝင်ခြင်းနဲ့တော့လာရောက်ပြီးရောအားဖြည့်ပေးရပါတော့အလူလေးလို့တာတော့လာတော့တကယ်သဘောကျပါတယ်ဟိုလာတို့စေယုံနေစေယုံနေမှာဆိုရင်တကယ်ကိုခက်ခဲနေတဲ့လူနာတွေအဲ့လိုအများကြီးပါပဲပေါ့နော်အဲတွေ့နေမြင်နေရတယ်လေအာပတ်စံငွေချင်းတက်နိုင်တဲ့လူနာတွေလည်းရှိရဲအများကြီးပဲစေယုံနေမှာရန်တနာဖို့လေအရန်ကိုကောင်းတယ်ချို့ဆိုနေရနေဟိုလာတဲ့လူတွေရှိရဲအဲ့လိုမျိုးပေါ့နော်ဆိုတော့သူတို့တွေကိုဒီလိုလှူဒန်းပေးရဲအတွက်ကြောင့်နောင်လည်းဒီလိုအလှူရှင်တွေအများကြီးပေါ်ပေါက်လာပါစေလို့လာဆုတောင်းပါတယ်ဟုတ်ဘုရားဆုတောင်းပါပါတော့သူတို့ကအခုမှလှူတယ်လို့ပေါ့နော်ရှင်းပါလေဗလိုက်တာတော့ဘာတော့ပုံလှူခဲ့တယ်နောက်ထပ်လည်းလှူလို့မဆိုဘူးစေတော့ဘယ်လိုတိမှတ်လို့ဟုတ်အဓိကတော့ဟိုပါပေါ့ဘိုဘိုဖီလ်မားလေးလည်းဟိုအလှူဒန်းကိုဟိုအလှူရေးဆက်လက်နဲ့မကွာပေါ့နော်ဟိုအမြင်လူနေတာဗလဲရိုးရှေးဖောက်တော့ဆိုလို့ရှင်လဲဟိုဘက်ဟိုဒီရက်ွက်ထဲမှာဗလဲရိုးဆန်နေစီရီစားတွေလူတယ်အဲတော့ကလည်းပါဝင်နေအဲတော့ဇာရိတာဇာရိတာတော့ဇာရိတာပဲဇာရိတာပဲပြီးတော့ကျဲမှာလည်းအဲ့လိုလူတယ်အာဒါဇာရိတာနဲ့ပတ်သက်ပြီးတော့လည်းလူတယ်လို့ပိုပိုဖီလ်မ်နေနေလည်းလူတယ်တခြားလူတန်းနေလည်းဗလဲရိုးပါဝင်တာရောမပါဝင်တာရောအများကြီးပဲပေါ့နော်အဲ့တည်းကမှဒီအလူကတော့ထူးထူးခြားခြားလေးပေါ့ကျဲမှာကြီးအလူလေးဆိုတော့ဒါဝမ်းသာပီတီဖြစ်ရတယ်ခုနဆိုလို့ရှင်လဲဒါရှယ်အွန်လိုင်းကအာဆရာလဲပါတယ်ဆိုတော့ဟိုဒါဘာပြောအဓိကဘလဲခုနပြောသွားသလိုပဲတကယ်ကိုလိုအပ်နေတဲ့လူတွေကိုတိတိယောက်ယောက်နဲ့ဒီလိုလူတန်းပေးခြင်းအားကြတော့တကယ်ဟိုဘယ်လိုပြောမလဲပီတိဖြစ်ရဆုံးလို့တော့ထင်ပါတယ်ဟုတ်ဟုတ်လားကဲသူကပြောဆိုတာပြည့်ပြည့်စုံတဲ့လူလိုပြောရနော်ဒါမှမဟုတ်သူကဟိုကျမ်းမာရေးခက်ခဲတဲ့ဒီဘဝအတွက်လူတွေတွေ့လို့ပြောမယ်ဒါမှမဟုတ်သူကလူသွားလိုက်တာစုံသွားတာဟုတ်တယ်ဘယ်လိုပြည့်ပြည့်စုံတာဒီလူတွေကဘယ်လိုလဲတာလုံးပေါ့อ่าโอเคดีบูฟลิงอ่ะบ่เนาะแหมโหแล้วดาดาแล้วดิข้าวจ๊ะมาไอ้อลูลูน่าเปลเปียวอ่ะตัวเองยินข้าวเตรองส่วนสกาเราดูดิอภเฝตาริบ่สาริตาอภเฝตาริอ่าดาปิตูริบ่เนาะสันนิซีเยอะโหลမျိုးบ่เนาะแจ่อูริไอ้โหลမျိုးซาซาเนยขาริบ่เนาะตัวหลุดันไปเกเรอะกูดิโหลမျိုးเนเปติติหลัวติติอันดูริโกหลุไปอ่ะแล้วโหล่ะကျေးဇူးအများကြီးတင်ပါတယ်ဒီလိုမျိုးကိုယ့်ရဲ့နုညာတိုင်ဝင်ကအတူရောပေါ့နော်အကုန်လုံးပေါ့နော်တော်တော်လေးရောတိချာလေးဟိုတိချာလေး
တွေလုပ်ပေးထားတာတွေ့ရတယ်เนาะဒီအစီအစဉ်တကြပေါ့ဟိုဒါ film production ဆိုတော့ဒါရုပ်ရှင်ဒီလောကကနေပြီးတော့ဒါအဲစီးပွားရေးလေးတစ်ခုပေါ့အဲ့ဒါမှမှဒီစီးပွားရေးကနေပြီးတော့ရုပ်ရှင်လောကသားတွေနဲ့ဆက်နွယ်နေတဲ့အခါမှာကိုယ့်ရဲ့ရုပ်ရှင်လောကသားတွေထဲမှာတကယ်ကိုတချို့လိုအပ်နေတဲ့သူတွေကိုပြန်ပြီးတော့ပေါ့เนาะဟိုနောက်ဟိုဘယ်မှလဲကလေးတို့ဟိုမြန်မာရဲ့ချစ်စရာကောင်းတဲ့အဲဘယ်လိုမှလဲ culture တစ်ခုကဒါကြီးသူကိုအင်မတန်မှယူသိလေးစားတဲ့ဟာမျိုးဆိုတော့ဘလဲတို့ဒီရုပ်ရှင်လောကကဘလဲရဲ့ senior ဘလဲတို့ငငယ်တွေကလေးစားရတဲ့ဒါဦးမူးဒီတို့အဲသူတို့ကိုဒီလိုပြန်ပြီးတော့လှူဒန်းတာတော့တကယ်ကိုပေါ့နော်ဟိုပီတိပြရပါတယ်ဘလဲတို့လည်းအဲ့လိုဟိုမွန်းနေပြောအားကြပါတယ်ကိုယ်လည်းဒီလိုမျိုးတနည်းအချိန်ချင်းမှလှူကျင်နေပေါ့နော်လူနိုင်အောင်လည်းစူးစမ်းကျင်စိတ်တွေအများကြီးဖြစ်ပါတယ်ဟုတ်ဒီလိုပြောရတော့ဘာလို့လဲတက်တာပုံမှန်ဆိုတော့ရှင်းလို့တက်တာဟုတ်ဒါပေမဲ့ထုတ်လို့ပြီးတော့ဒီလိုဆောင်နေရောကြီးချူအပ်ပြီးတဲ့ပေးတဲ့အောင်ရအလုပ်တော့ဟုတ်ပါတယ်ဘာလို့ဆိုဟိုဘလဲတို့ရုပ်ရှင်တကားရိုက်တယ်ပေါ့ရိုက်တယ်ဆိုလို့ရှင်ဒါအဖတ်ဖတ်ကပြည်စုံမှာပေါ့နော်ပရိုဂျူဆာကလည်းဒါသူကစံထုတ်ပြီးရိုက်ရတယ်လို့ဘလဲတို့ရိုက်ကူးရဲ့ဒါအဲဒီဒါရိုက်တာအစာပြုဆောင်နေအားလုံးနောက်ပြီးတော့ဒီကားတကားဖြစ်မြောက်ဖို့ပါဝင်ရတဲ့လူတွေအကုန်လုံးပေါ့နော်ဘလဲတို့ team တစ်ခုလုံးပေါ့ဒါရိုက်ကူးရဲ့ဘက်မှာဆိုလဲ production ကလူတွေအားလုံးပြီးတော့ရိုက်ကူးပြီးရဲ့ဘက်မှာ edit ဆက်တာတို့အာဒီဟို audio တို့အမျိုးစုံအဲ့ဒါမှမှဘလဲတို့နေဒီကားကိုအောင်မြင်အောင်ပေါ့အောင်လို့ဒါပြည်သက်တွေချာမှာဖောက်ပေးတဲ့ဒါမီဒီယာအမားစာနယ်ဇင်းသမားတွေကောဒါပြင်ဘလဲရိုးကိုချစ်ပြီးအားပေးပြီးတော့ရုံပေါ်မှာလက်မှတ်ဝယ်ပြီးလာကြည့်ရပြည်သက်တွေအားလုံးကြောင့်လို့အဲဒီကားကြီးကအောင်မြင်ပြီးတော့ဒီထက်နောက်ထပ်နောက်ထပ်ကားတွေအများကြီးလဲရိုက်ကူးနိုင်တယ်ပြီးတော့ဒီလိုမျိုးအလှူတွေလဲပြည်သက်တွေကိုပြန်ပြီးတော့လူတန်းပေးနိုင်တာဖြစ်တဲ့အတွက်အားလုံးရဲ့အတူပါလို့ပြောချင်ပါတယ်ဟုတ်ပါတယ်ဒါကနေတာမင်းရဲ့ကုသိုလ်များလေးပြောပါဦးဟုတ်ကဲ့ပါဒီပေါ့နော်ဒီလူတန်းငယ်တဲ့လူတန်းလေးပေါ်မှာခုနှစ်သားမီးပိတ်တပ်ပေါင်းထပ်တူရရှိပါသည်ကုသိုလ်တွေထပ်တူရရှိပါစေလို့ဝေလာကဆုတောင်းပေးပါတယ်ရှင်ဆုတောင်းပါတယ်ကျေးဇူးများတင်ပါတယ်